ပြည်သူတွေအပေါ်မှာယုံကြည်မှုအပြည့်ရှိသလို ပြည်သူတွေကလည်းယုံကြည်မှုအပြည့်ရှိမယ်လို့ယုံကြည်ထားကြောင်းကြိုတင်မဲ့ထည့်ပြီးမှာသမ္မတဦးဝင်းမြင့်ကပြောဆိုလိုက်ပါတယ်။မဲပေးပြီးတဲ့နောက်မှာတော့သမ္မတကြီးအနေနဲ့လာမယ့်နိုဝင်ဘာ10ရက်နေ့မှာမဲပေးကြမဲ့ပြည်သူတွေကိုဘာသတင်းစကားပေးခြင်းမှာတလဲလို့သတင်းတောက်တွေကမေးမြန်းရမှာယခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ ကိုဗစ်ကရောဂါကြောင့်မဲစင်းပါဝင်ရာရန်ကုန်မြို့ကိုမပြန်နိုင်တဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ဟာအော်တိုဘာ29ရက်နေ့နန်းနက်ကပြည်ထောင်စု ကျွန်တော်စန္ဒမဲပြည်ပြည်နဲ့ကျွန်တော်တို့နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်လမ်းညီနဲ့နိုင်ငံတော်ဤဒိုင်မင်ဂန်ပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ရဲ့ကျွန်တော်တို့ကျွတ်တင်မဲလက်မှတ်တွေကိုကျွန်တော်တို့ကအခုဒီစာရိုက်ထဲမှာဟိုမဲဆန္ဒရှင်ကိုယ်တိုင်ကျွန်တော်ကော့ကတ်ထားပြီးထားတယ်ကျွန်တော်ကျွန်တော်ရဲ့စာရိုက်အကြီးထဲမှာပြန်ထည့်ပြီးတော့အခုဟိုစာရိုက်